လွန်ခဲ့တဲ့နှစ်2000ခန့်ကသုံးမလားမင်းသမီးကိုသူ့ရဲ့ကျွန်စစ်သူကြီးလျောင်းနဲ့အတူကိုပဲပြန်တိဆောက်ပြီးမြေမြုပ်တကြိုးထားလိုက်ပါတယ်။သုံးမလားမင်းသမီးဟာတနေ့ကို3ချိန်သူ့ရဲ့အလှတရားတွေပေါ်ရဲဆိုပြီးသုံးမလားမင်းသမီးရဲ့လို့နာမည်ကြီးခဲ့တာပါ။အခုခါမှာတော့အဲ့ဒီနေရာကိုပြန်လည်တူးဖော်ပြီးထိန်းသိမ်းဖို့အတွက်ဘတ်ဂျက်380ခွင့်ပြုလိုက်ပြီလို့သိရပါတယ်။သုံးမလားမင်းသမီးကိုမြုပ်တယ်။ဘေးမှာတော့စစ်သူကြီး4ယောက်မြုပ်ထားတယ်။တော့စစ်သူကြီး4ယောက်မြုပ်ထားတယ်ဆိုတော့နေရာတွေလည်းကျွန်တော်တွေ့မြုပ်ထားနိုင်တယ်အယိုးနဲ့ကွာလည်းတွေ့တယ်။ဆိုတော့အခုကျတော့သူကဒီမျိုးသားလွတ်တော်ဦးလာကြီးကသူကဒါဟုစတဲ့ကြပြန်လဲပေါ်ထုတ်ချင်တယ်ဒီနေရာကြီးကဒါတကယ်တမ်းကျတော့ကျွန်တော်တို့ဒီပြုခိရင်ချင်းမှုနဲ့လဲဆက်ဆက်နေရပါတော့။နောက်ရှိတဲ့ဒီကျင်းကြံနေတဲ့ဒီပနက်ကလည်းပြုအုပ်တည်လဲတော့တာ။ဆိုတော့အဒီဟာကိုပြန်လုပ်ချင်တဲ့အတွက်ကြောင့်သူကနေပြီးတော့ကျွန်တော်တို့ရှီကိုပြန်ပြီးတော့အကြံပေးတဲ့အခါမှာကျွန်တော်တို့ကနေပြီးတော့ဒါဘာချက်နဲ့တင်တောင်းလိုက်တာပေါ့နော်။ဘာချက်တင်တောင်းတဲ့အခါမှာကျွန်တော်တို့ဒီသိန်း300နဲ့ဒါ80နော်သိန်း380ကြာတယ်ဒါကလည်းဆယ်မှာဒါပေမဲ့ကျွန်တော်တို့ကဒီနေရာကိုကျွန်တော်ထိမ့်သိဟိုတူဖော်ဖို့ထဲထိမ့်သိဖို့ကပို့လို့မြင်ရတယ်ပေါ့နော်ပထမကြိမ်တူဖော်စဉ်ကရှေးရောင်သူတွေသနာပုံစံတူဖော်တာမဟုတ်တာနဲ့စနစ်ချမ်းသာမှုအားနေတာကြောင့်မအောင်မြင်ခဲ့ဘူးလို့ကမ္ဘာအမွေနဲ့ဒေတာများဌာနကွဲတည်ရခိတာဌာနစုကတာဝန်ရှိသူကပြောပါတယ်အရင်တော့ဒါကိုဝီပေါ့ဟုတ်အကိုဝီကိုဝီပေါ်မှာသူကဒီကိုမောင်ကအစာအုပ်လေးတစ်ခုရှိတယ်ဟာအစာအုပ်လေးအရင်အဲ့မှာဓာတ်ပုံဟောင်းနေမှာပါတယ်ဓာတ်ပုံဟောင်းနေမှာပါတယ်ကိုမောင်ကညီမတော်ပါလားမသိဘူးအဲ့ဒီအဆောက်အဦလေးကိုသူကဖြိုလိုက်တယ်ဖြိုလိုက်ပြီးတော့သူကအောက်မှာသူကဆက်တူးတယ်ပေါ့ဗျာဆက်တူးတဲ့အခါမှာထူးခြားမှုကြီးလည်းဖြစ်တယ်ရေကိုလည်းမထိန်းနိုင်ဘူးပေါ့နော်ရေကိုမထိန်းနိုင်တဲ့အတွက်ကြောင့်သူတို့ဆရာကြီးကတော့သူကဒီနိုင်ငံတော်အကျိုးအတွက်လုပ်တယ်ဆိုပေမဲ့သူ့ရဲ့တူးတဲ့လူတွေရဲ့လောဘဖြစ်ချင်ဖြစ်မှာပေါ့နော်ဒါနိုင်ငံတော်ကလည်းဥဆောင်ပြီးတော့မလုပ်တဲ့ဟာလည်းဖြစ်ချင်လည်းဖြစ်မှာပေါ့အဲ့တော့အဲ့ဒီအတွက်ကြောင့်သူကဒီလိုကြီးပေါ့အခုဒါသူကအတိုင်းရေကန်ကြီးတိုင်းဖြစ်သွားတာပေါ့နော်ရေကန်ကြီးတိုင်းဖြစ်သွားပြီးတော့အမေရဲ့ဒီနေရာကြီးကသူကဂျီဝင်နေတာပေါ့1998ခုနှစ်တုန်းကလက်ရှိအမျိုးသားလွှတ်တော်ဥက္ကရာမန်းဝန်ခိုင်တန်းဦးဆောင်တဲ့အဖွဲ့ကလာရောက်တူဖော်ခဲ့ပေမဲ့အောင်မြင်မှုမရှိခဲ့ပါဘူးအခုတူဖော်မဲ့သုံးမန်လာကူနေရာကတဲကုန်းမြို့နယ်ထဲမှာတည်ရှိပြီးတဲကုန်းမြို့နယ်ထဲကစင်မီးဆွဲမြို့ကနေတဲကုန်းမြို့ဘက်အထွက်ကနေအရှိဘက်ကိုချိုးပြီးချေးလက်လန်းတိုင်းနှစ်မိုင်ခွဲကန်သွားပါကကိုကြီးမြို့ဆိုတဲ့ခြေရွာကိုရောက်ရှိပါတယ်အဲ့ဒီကိုကြီးမြို့ရွာရဲ့ရွာစုံမှာတည်ရှိပါတယ်ကျွန်တော်မင်းမျိုးပါခင်ဗျာ